သံတိနယ်တောင်မိုင်းပေလောမြို့နယ်နန်းနှင်းချေရွာမှဖြစ်ပွားနေတဲ့တိုက်ပွဲဟာပအိုးတိုင်သာပြည်သူတို့ရဲ့လူမျိုးရေးပါသာရေးတွေနဲ့မသက်ဆိုင်ပဲအနာသိန်းစစ်ကောင်းဆောင်ဦးဆောင်နေတဲ့ဖက်စစ်တပ်တွေနဲ့ပြည်သူ့ကာကွယ်ရေးတပ်တွေကြားတိုက်ပွဲဖြစ်ပွားနေတာလို့ရှမ်းပြည်တောင်ပိုင်းဒေသခံတော်လိုင်းရေးတပ်ပေါင်းစု SSLRU ကမတ်လ13ရက်နေ့ကထုတ်ပြန်လိုက်ပါတယ်။ PNO ပြည်သူ့စစ်ကစစ်ကောင်းစီကိုတော်လှန်နေတဲ့တိုင်းသာလနဲ့ကိုင်းနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကိုအွန်လိုင်းပေါ်ကနေရောအပြစ်မှာပါ ပေါလိုမျိုးတွေရဲ့နည်းမျိုးကိုဗမာပြည်နဲ့ကြဲလူမျိုးတွေကနည်းမျိုးလာလို့နေတာဆိုပြီးပိုးတိုင်သားတွေကြထဲမှာထင်းမြင်မှောင်းအောင်ရန်တိုက်မှုတွေဖြစ်ပေါ်ခဲ့ပြီးတဲ့နောက်တက်ဆိုင်သူတွေကအခုလိုထုတ်ပြန်ခဲ့တာလည်းဖြစ်ပါတယ်။အာနာသိန်းနာကိုမချိနှဲ့လို့တပိတ်လန်းစင်ကနေလက်နက်ကైလန်းစင်ထိဖြစ်လာတာဖြစ်ပြီးအခုလိုဝါရမှိုင်းတိုက်တဲ့ကိစ္စဟာအကြီးကားကလူမျိုးရေးပဋိပက္ခနဲ့နည်းမျိုးလူနေတာမဟုတ်ပဲအာနာမတရားသိန်းထားတဲ့စစ်တပ်ကိုပဲတော်လှန်နေတာဖြစ်ကား တ <astically inaudible> ို့လန်နေကြတဲ့သူတွေထဲမှာလည်းလူမျိုးပေါင်းစုံပါဝင်တယ်လို့ရှမ်းပြည်တောင်ပိုင်းဒေသခံတို့လည်းတပောင်းစု SSLRU မှတာဝန်ရှိသူကပြောပါရယ်စစ်ကောင်စီတပ်ဟာမလ၁၁ရက်နေ့မှာပေလောင်းမြို့နယ်ဆောင်းပြောင်းဒေသနန်းနှင်းကျွာကဖုန်ကြီးကျောင်းမှာရှိတဲ့ရဟန်းတံဃာနဲ့ဒေသခံဗိုလ်အုပ်ပြည်သူတွေကိုအစုလိုက်အပြုံလိုက်တက်ဖြတ်တဲ့အပေါ်လူသားမျိုးနွယ်နဲ့အယက်သားတွေကိုပြိ့မှတ်ထားတတ်ခိုက်တာဖြစ်လို့ SSLRU အနေနဲ့အပြင်းထန်ကန့်ကွက်ပြီး စေယဇောမှုကျွလုံတဲ့သူတွေကိုတော်လိုက်အင်းအားစုတွေနဲ့ပူပေါင်းပြီးစုံစမ်းဖို့ထုတ်သွားမယ်လို့လဲထုတ်ပြန်ချေမှဖော်ပြထားပါရယ်လက်ရှိမှာတော့ပေလောင်းဒေတာအင်းမှာဒေတာရယ်တိုင်းသာလမ်းတဲ့ကိုင်းတက်ဖွဲ့တွေနဲ့ဒီသူကကွယ်ရေးတက်ရင်တက်ဖွဲ့အသီးသီးပူပေါင်းပြီးစစ်ကြောင်ထူလာတဲ့စစ်ကောင်စီနဲ့ PNO ပြီးသူစစ်တွေကိုခုခံနေပြီးလက်ရှိအချိန်ထိတိုက်ပွဲပြင်းထန်နေတယ်လို့လဲသိရပါရယ်ရှင် မန္တလေးတိုင်းမိုးကုံမြို့ကရွှေရင်လောက်ကန်သူအယောက်၃၀လောက်ကိုတအန်းလက်နက်ကင်အဖွဲ့ TNLA တပ်ကမတ်လ၃ရက်နေ့မှဖမ်းဆီးသွားပြီးနောက်အဆက်အသွယ်မရတာကြောင့်မိသားစုဝင်တွေစိုးရိမ်နေကြပါတယ်ဖမ်းဆီးခံရသူတွေဟာမိုးကုံမြို့ကနေမိုင်းလုံးကျွာမှရွှေရင်လောက်ကန်လောက်ကန်နေကြသူတွေဖြစ်ပြီးရွှေရင်လောက်ကွပ်မှာ TNLA တပ်သားတွေကဝိုင်းရောက်ဖမ်းဆီးသွားတာလို့အမျိုးမဖော်လို့တဲ့မိသားစုဝင်တူကပြောပါတယ် အရင်ကလည်းဆက်တေးပီပီလုံနေကြတာဖြစ်ပြီးအခုရှူရင်းမှလုတ်တဲ့စပူချောင်းက၃ရောက်ပဲချက်ပြီးအကုန်ဖမ်းသွားတာဖြစ်ကြောင်းနဲ့ငွေနဲ့လายရမှလားပြန်လွတ်လာမှလားဆိုတာဘာမှမသိကြကြောင်းသူကပြောပါတယ်ဖက်စီးခံရသူတွေထဲကအသက်ကြီးတဲ့သူ၂ဦးကတော့ပြန်လွတ်ပေးခဲ့တယ်လို့ဆိုပါတယ်ဖက်စီးခံထားရသူတွေဟာဘောလုံးကြီးပလောင်ကြီးဝါကဖြစ်ပြီးဖုန်ကြီးတပားနဲ့ရမီရဖအတူတွားရောက်နှိမ့်နိုင်ခဲ့ပေမဲ့ငွေချေးနဲ့နှိမ့်မရခဲ့ဘူးလို့သိရပါတယ်ရှင် မြန်မာနိုင်ငံမှာအာနာတိန်နှစ်နှစ်ကျော်ကြာစစ်ကောင်စီတပ်တွေရဲ့ကျမ်းဖက်ပစ်ခတ်တပ်ဖြတ်မှုတွေကြောင့်နိုင်ငံတော်အဝံပြည်မဲ့ကြဆုံပြည်သူ3124ယောက်နဲ့ဖမ်းဆီးထိန်းသိမ်းခံရသူပေါင်း2356ယောက်ရှိလာခဲ့ပြီလို့နိုင်ငံရဲ့စစ်သားများကွန်ရီဆော့ရှယ်ရေးတင် AAPB ကထုတ်ပြန်ပါတယ် ဒီဈေးဟာပြီးခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလကနေ2023ခုနှစ်မလ၁၄ရက်ထ í ABB ကကြောက်ယူမှတ်တမ်းပြသထားတာဖြစ်ပြီးအမန်တကယ်ကြဆုံသူတွေဟာဒီထက်ပိုနိုင်တယ်လို့ဖော်ပြပါဗါရီဦးကျော်လိုင်းရဲ့ကာလတွင်ဒီကနေ့ထိ16494ယောက်လက်ရှိ၆နောက်ခံထားရဆဲဖြစ်ပြီးအဲ့ဒီထက်က9064ယောက်ကတော့ထောင်နှံချမှတ်ခံထားရပါတယ် ကလေးနဲ့ဆက်ဆက်ပြီးတေတံချက်မှတ်ခန္ဓာရကအကျင်းထောင်နေတဲ့ထိသိခက်နေရသူအရေးတက်ကတော့တရား၃ယောက်ရှိနေပြီးမျက်ွယ်တေတံချက်မှတ်ခန္ဓာရသူ52ယောက်အပါဝင်တရား20တယောက်ကတော့မျက်ွယ်ပြစ်တံချက်မှတ်ခန္ဓာရရာကြောင့်တေတံချက်မှတ်ခန္ဓာရသူစုစုပေါင်းတရား145ယောက်ရှိလာခဲ့ပြီးဖြစ်ပါတယ်။လက်တလို့ချိန်ထီအမခနဲ့လူမြောက်သူ24ယောက်ရှိပြီးပြည်လည်းလူမြောက်လာသူဥယေကတော့380တယောက်ရှိခဲ့တယ်လို့ဆိုပါတယ်ရှင်။ စကိုင်းတိုင်းကပလူမျိုးနယ်မှာစစ်ကောင်စီတပ်နဲ့ပြည်စော်ထီအဖွဲ့တွေကရွာတွေကိုလိုက်လံမ ീഷ ုဖျက်ဆီးတာတွေကြောင့်ဒေသခံပြည်သူ3000ကျော်ဟာထွက်ပြေးတိမ်းရှောင်နေရတဲ့အတွက်စာနာရိတ်ခအခက်ခဲတွေနဲ့ရင်ဆိုင်နေရတယ်လို့စစ်ဆောင်ရေးကူညီပေးနေသူတဦးကပြောပါရတယ်။ကပလူမျိုးနယ်အတွင်းကကျေးရွာ၂၈ရွာစစ်ဆောင်ပြည်သူ3000ကျော်ဟာထွက်ပြေးတိမ်းရှောင်နေရတာပါ။စစ်ဆောင်ပြည်သူတွေများလာတာကြောင့်အခက်ခဲတွေကအရင်များတယ်။တခြားရွာကပြေးရရင်ကျန်တဲ့ရွာတွေက ကူညီကြုံွေးကြတာမျိုးရှိတယ်ဒါပေမဲ့ရွာ30လောက်ပြေးရတဲ့အခါကျမြေပြင်ကကျုံမွေးရေကအဆပတ်တခုမှအဆင်မပြေဘူးအလွန်ဆုံးကျွေးနိုင်နှရက်ပဲကျွေးနိုင်တယ်လို့စစ်ဆောင်ရေးကူညီနေသူတဦးကပြောပါရယ်ကမ်ဘလုမျိုးနဲ့6000ဘုတ်တိုက်နယ်နဲ့ချက်တင်တိုက်နယ်တွေအတွင်းကိုစစ်ကောင်စီကဝင်းအောင်စစ်ကြောင်ထိုးနေတဲ့အတွက်ဒေသခံပြည်သူတွေဟာထွက်ပြေးတိမ်းရှောင်နေရတာတနေ့ပြီးပါရှိလာပြီးဖြစ်တယ်လို့ ကျိွာရွေတွင်စစ်ကြောင်းထိုးတစ်ခါဝင်ရောက်ရင်အ ਨੇ စုံငားရက်ကြတတ်တယ်လို့လဲပြောပါတယ်။ကပ်ဘလုခိရိုက်တွင်မှစစ်ကောင်စီပူပေါင်းဖွဲ့တွေကလူနေအွေကိုမိရှို့ဖြက်စီခဲ့တဲ့အွဲ့နေရအိမ်မရှိတော့တဲ့အွဲ့တော်သေးမှအစဉ်ပြေသလိုမိုးက arne ယာယီနေထိုင်ကြရပြီးစစ်ရှောက်စခန်းဆောက်လုပ်လို့မရတဲ့အွဲ့နှွေရတီရောက်လာမှကိုစိုးရင်ရသလိုအခြေခံစားတော့ကုန်တဲ့အရေးပေါ်စေဝါလိုအချက်တွေလည်းရှိနေတယ်လို့စစ်ချောင်းရဲ့ကူညီနေသူတွေစီကနေသိရပါတယ်ရှင်။ မောင်ကြီးနဲ့ဘီလီမျိုးနဲ့ဝင်းတပန်ကျွဟာအแทးကိုတိုက်ပွဲရှိပဲစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပြစ်ခတ်မှုကြောင့်ဒေသခံတွေအိတ်လေးလုံးထိခိုက်ပျက်စီးခဲ့တယ်လို့ KNU တထုံခိုင်ကမလ၁၄ရက်မှာထုတ်ပြန်ပါတယ်ဝင်းတပန်ကျွဟာဤမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်စခန်းကလည်းပြီးခဲ့တဲ့မလ၁၇ရက်နေ့နေ့လယ်၂နာရီခွဲအချိန်လောက်ကဝင်းတပန်ရွာထဲနယ်ရွာပြင်ဘက်ကိုလက်နက်ကြီးသုံးလုံးအကြမ်းဖက်တိုက်ခတ်ခဲ့တာပါ စစ်ကောင်စီတက်လက်နက်ကြီးပစ်ခတ်မှုကြောင့်ဝင်းတပန်ကျွာနေဒေသခံများမကြိုင်တီတာလေးတီလှထွေလုံတို့တို့ရဲ့နေအိမ်တွေထိခိုက်ပျက်စီးခဲ့ပြီးငွားတကောင်ထိမှန်တေရာရရှိခဲ့ပါတယ်စစ်ကောင်စီတက်လက်နက်ကြီးပစ်ခတ်တာကြောင့်ဒေသခံများနဲ့ခြေပြီးထွက်ပြေးတိန့်ဆောင်ခဲ့ရပေမဲ့အခုခါမှာတော့ကျွာအတွင်ပြည်လဲနေထိုင်နေကြပြီလို့ခင်အန်ယူသထုံခိုင်မဖက်ရဲရာជីချက်ကုတ်ကဲမှုကော်မတီဥက္ကဋ္ဌဘိုးမူစောကျော်မြင့်ကတဗီဗီကိုပြောပါတယ်ရှင် စကိုင်းတိုင်းဘုတလိမျိုးနဲ့ပဲပြစ်တော်ကြီးဝအနီကဖုန်ကြီးလန်းခွဲမှာ PDF သုံးဦးနဲ့ဒေတာခန့်အမျိုးသမီးတအူးကိုစစ်ကောင်စီတက်ကဒီကနေ့မတ်လ15ရက်မနေ့9နိုင်လောက်ကပြစ်သက်ထားခဲ့ပြီး PDF သုံးဦးရဲ့လက်နက်တွေကိုယူဆောင်သွားတယ်လို့ဒေတာခန့်တွေစီကနေသိရပါဗျ။အဲ့ဒီစစ်ကောင်စီစစ်ကြောင်းဟာဘုတလိမျိုးကနေစတင်စစ်ကြောင်းထိုးလာပြီးအခုလိုတက်ဖြတ်ခေတာလို့ဒေတာခန့်တွေကပြောပါဗျ။စစ်ကောင်စီတက်ဖြတ်ထားခဲ့တဲ့တွေက ကိုလင်းကိုဇာနေအောင်ကိုဒေးဗစ်နဲ့အမျိုးသမီးတအူးလို့ DBP အနေနဲ့အတီးပြူချက်ရယူနိုင်ပြီးအမျိုးသမီးကတော့ပဲပြစ်တော့ရွာကဒေတာခန့်တအူးဖြစ်ကအမိကောတော့စုံစမ်းနေဆဲဖြစ်ပါသေးတယ်။စစ်ကြောင်ထိုးလာပြီလို့သတင်းကြားတာနဲ့ရွာတွေကလူတွေထွက်ပြေးကြရကြောင်းနဲ့အသက်ခံရသူတွေဟာစစ်ကောင်စီစစ်ကြောင်နဲ့ထိတ်တိုက်တို့ပြီးအခုလိုတပ်ဖြတ်ခလာရတာလို့ဘုဒ္ဓလင်းဒေတာခန့်ကပြောပါရတယ် စကောက်စီကတော့အခုလို PDF သုံးဦးနဲ့ပြည်သူတို့အုပ်ကိုတက်ဖြတ်ပြီးမနက်ပိုင်းမှာပဲဘွတ်ဒီလီမျိုးထဲပြောင်းဝင်သွားတယ်လို့ဒေတာခန်တွေကပြောပါတယ်ရှင်။က봐ရွှေစည်အတက်နဲ့အတူမလ၁၁ရက်နေ့ညနေပိုင်းမှာပြည်တွင်းရွှေစည်တကြပ်တာကို28.800ဝန်းကျင်ထီရောက်ရှိလာခဲ့ပြီးပြီးခရက်မလ၉ရက်နေ့ဈေးကွက်ပေါက်ဈေးနဲ့နှိုင်းချိန်ရင်ရပ်ပိုင်းတွင်ကြပ်5000ဝန်းကျင်ထီမြင့်တက်လာပါတယ်။ ကွာရှိဈေးကလည်းမလ9ရက်နေ့မနေ့မှတောင်းစားကို185ဒေါ်လာသာရှိခဲ့ပေမဲ့မလ14ရက်နေ့ညနေပိုင်းမှာတော့တောင်းစားကို192ဒေါ်လာထိရောက်ရှိလာပြီးရပ်ပိုင်းတွင်ဒေါ်လာ90ဝန်းကျင်မြင့်တက်လာပါတယ်အမေရိကန်ဘဏ်ကြီးတစ်ခုပြုလဲပြီးနောက် ကပရွှေစေးပြောင်းလဲမြင့်တက်မှုမှာမြမရွှေစေးပါလိုက်ပါမြင့်တက်လာတာလို့ဈေးကွက်ကျွမ်းကျင်သူတွေကတုံတက်ကြပါရယ်မနေ့ကကပရွှေစေးမြင့်တက်လာမှုမှာရငုံတိုက်တေးသားကြီးရွှေလုံငန်းရှီများအသင်း WGEA ကသတ်မှတ်ထုတ်ပြန်တဲ့ညညွှန်းရွှေစေးနှုန်းလဲတည်တည်တသာလိုက်ပါမြင့်တက်လာပါရယ်ပြီးခဲ့တဲ့မလာဆယ်ရည်နေ့က WGEA ညွှန်စေးဟာ2359500ကျပ်သာရှိခဲ့ပေမဲ့ မလာ၁၆ရည်နေ့နေ့လယ်ပိုင်းမှာတော့၂၂သိန်း၅ ,200 ကျက်တိရောက်ရှိလာပြီးရပ်ပိုင်းတွင်7,900ကျော်မြင့်တက်လာပါတယ်ရှင်။ကြခြင်းปี내ဖတ်ကတ်မြွနဲ့မှာ2022-2023ခုနှစ်တက်ကတုံဝန်ထမ်းစာမူဝဲအတွက်စာစစ်ဌာနတခုသာဆောင်ရွက်နိုင်ခဲ့ပြီးစာမူဝဲဖြည့်စို့သူ904ဦးသာရှိတယ်လို့သိရပါတယ်။စာမူဝဲဖြည့်စို့ဖို့အတွက် 998ဦးဆင်းရဲရှိခဲ့ပြီး93ဦးပြက်ကွက်ခဲ့တာကြောင့်ဖြည့်ဆို့သူဥယေ94ဦးသာရှိခဲ့ပြီးမဝမ်းရက်ွက်ထဲကထထံရောက်မှသာစာစ်ဌာနတခုသာဖွင့်လှစ်ဖြစ်ဖို့ပြုလုပ်နိုင်ခဲ့တယ်လို့အမြင့်မဖော်လိုသူပညာရေးဝန်ထမ်းတူကပြောပါရယ် အရင်ကဖားကတ်မျိုးတွေမှာတမကန်ကာမိုင်းဖားကတ်ဆိတ်မူလုံးကြီးမျိုးတွေမှာစာစစ်ဌာန၅ခုရှိပြီးပညာရေးဝန်ထမ်းအင်အားလဲ CDM လို့လို့နေတော့ကဆာမပွဲဖြစ်ဆိုသူတွေလည်းအရင်ကထက်တော်တော်လေးရော့သွားတယ်လို့ပညာရေးဝန်ထမ်းကဆိုပါတယ်စစ်ကောင်စီလက်အောက်ခံပညာရေးဝန်ကြီးဌာနကတော့၂၀၂၂၂၀၂၃ခုနှစ်အတွင်းအတွက်တက္ကသိုလ်ဆာမပွဲဖြစ်ဆိုအချိန်ကိုမလရှည်ရနေကနေ၁၀ရရှိနေသည့်အချိန်စရားထုတ်ပြန်ထားရလဲဖြစ်ပါတယ်ရှင် တကူတိုင်းရှေးပိုင်းအင်းဒဂုံမြို့နယ်ထဲမှာရှိတဲ့ကြေးရွာတွေကနိုင်ငံရေးတက်ကြွလှုပ်ရှားသူတွေနဲ့ NLD ပါတီဝင်ဟောင်းတွေကိုစစ်ကောင်စီတပ်ဖွဲ့တွေကညပိုင်းမှာဝင်ရောက်ဖမ်းဆီးနေတယ်လို့ဒေတာခန်တွေကပြောပါရယ်မလနှင်းရီကစတင်ဖမ်းဆီးနေတာဖြစ်ပြီးဝင်ရောက်ဖမ်းဆီးတဲ့အချိန်နဲ့အင်းတွေကိုလက်စစ်မိတွေဖြတ်တောက်ပြီးမှဖမ်းဆီးတာဖြစ်တယ်လို့ဖမ်းဆီးခံရသူတွေကတော့နေပြည်တော်ကစခန်းမှာချုံနောက်ထားတယ်လို့ဒေတာခန်တယောက်ကပြောပါရယ် လိုက်အောင်ဖန်ဆီးတဲ့အချိန်မှလည်းစစ်တပ်နဲ့ရဲအင်အား19ဦးလောက်ကမေးစရာရှိလို့ခဏလိုက်ခဲ့ပါဆိုပြီးခေါ်သွားတာဖြစ်တာတ냐ကို၃ဦးလောက်အထိဖန်ခံရတယ်လို့သိရပါဗျ။နောက်နေ့မှတော့ရေစခန်းတာဝန်ရှိသူကဖန်ဆီးခံရတဲ့သူတွေအနေနဲ့အကျန်းဖက်ဖွဲ့စည်းတွေနဲ့ဆက်သွယ်ခဲရတဲ့အတွက်ဒဏ်ငွေ6သိန်းပေးရင်ပြန်လွှတ်ပေးမယ်လို့ပြောလာလို့တောင်းတဲ့ငွေပမာဏကိုပေးပြီးပြန်ရွေးခဲရတယ်လို့မပေးနိုင်တဲ့သူတွေကိုတော့၃ရက်အတွင်း ပကိုးမျိုးပေါ်ကအချို့ထောင်ကိုခုတ်ထားတယ်လို့ဆိုပါတယ်စကောင်စီတက်ဖွဲ့တွေအနေနဲ့နေလဲပိုင်းမှာလည်းအင်းဒဂေါ်မျိုးပေါ်မှာလိုင်းစင်မဲ့ဆိုင်ကယ်တွေကိုဖန်ဆီးစစ်ဆေးနေပြီးလိုင်းစင်မဲ့ဆိုင်ကယ်တွေတွေ့ရှိရင်ဆိုင်ကယ်သိမ်းယူတာအပြင်လူကိုလည်းဒဏ်ငွေရိုက်ဖန်ဆီးထောက်ထားတာတွေပြုလုပ်နေတယ်လို့လည်းမြို့ကန်တွေကတစင်သိရပါတယ်ရှမ်း ဆေအုစုဟာနှွေဦးတွက်လိုက်ရဲ့နှစ်နှစ်ကျော်ကာလအတွင်းရဟန်းတံဃာတက်ကြီးရွယ်အိုအမျိုးသမီးခလေးတဲ့ငယ်နဲ့မတန်ဆွမ်းတဲ့အပါဝင်ပြည်သူလူထု၃124ယောက်ကိုနိလန်ပေါင်းစုံနဲ့တပ်ဖြတ်ခဲ့တဲ့အပြင်ဒီတပ်ဖြတ်မှုတွေအတွင်းအရက်တာပြည်သူ466ယောက်တေဆုံးခဲ့ရတဲ့အစုလိုက်ပြုံလိုက်တပ်ဖြတ်မှုဖြစ်စဉ်64ခုရှိခဲ့တယ်လို့အမျိုးသားညွညွရေဆိုရအန်ယူဂျီကပြောပါရယ်စစ်ကောင်စီပြုတ်လို့ဖို့ပြင်ဆင်နေတဲ့ တရားမဝင်အတူယောင်ရေကောက်ပွဲတဲ့ပသက်ပြီးမလ6ရက်ဒီကနေ့ရက်စွဲနဲ့ထုတ်ပြန်ချက်မှာခုလိုဖော်ပြလိုက်တာဖြစ်ပြီးအန်ယူဂျီဆိုရအနေနဲ့ပြည်သူလူထုကလွှဲအပ်ထားတဲ့အုတ်ချိုရီအာနာကိုဆွဲကင်ကြိတ်တုံးနေတဲ့တရားဝင်ဆိုရတရားဖြစ်တာနဲ့အညီတရားမဝင်စစ်အုပ်စုရဲ့ လောက်ကောင်ဖွဲ့အစည်းတွေအလိုတို့အလိုပါအဖွဲ့အစည်းတွေအပေးအမြောက်ပြုတဲ့အဖွဲ့အစည်းတွေအားလုံးကိုအစိုးရနိနာနဲ့ဥပဒေနဲ့အညီအေးအေးဆေးဆေးသွားရတော့တာဝန်ရှိတာကြောင့်အစိုးရတာဝန်ကိုတော်လှန်ရေးအပေါ်သစ္စာပြုကာပြည်သူ့ဆန္ဒကိုဥထိပ်ထားပြီးတော့ဆက်လက်ဆောင်ရွက်သွားမယ်လို့ဆိုပါတယ်ဆောက်စုကိုကျမ်းဖက်အုပ်စုအဖြစ်ပြည်တော်စုလွှတ်တော်ကိုစာပြုကော်မတီ CRPH က 2021ခုနှစ်မလတရက်မှာထုတ်ပြန်ကျင်းးခဲ့ပြီးဖြစ်တယ်လို့မြန်မာနိုင်ငံရဲ့တခုဒီတော့တရားဝင်ပြည်သူအစိုးရဖြစ်တဲ့ NUG အစိုးရကလည်း2021ခုနှစ်ဇွန်လ9ရက်ကလေးကစစ်ကောင်စီနဲ့ဆက်ဆက်အဖွဲ့အစည်းတွေကိုအကြမ်းဖက်အဖွဲ့အစည်းတွေအဖြစ်သတ်င့်တတ်မှတ်ကျင်းးခဲ့ပြီးဖြစ်တယ်လို့ဆိုပါတယ်ရှင် စကန်စီကဖန်စီတရားဆွဲဆိုထားတဲ့ကချင်နှင်းချင်းခရယာခွဲချုပ် KBC ဥက္ကဋ္ဌဟောင်းတိတ်ခါရောရဆရာဒေါက်တာကလန်ဆမ်ဆန်ကိုမလ၁၄ရက်ကမြစ်ကြီးနားကျင်းထောင်ထုတရားရုံမှာရုံထုတ်စစ်စစ်ပြီးပုံမှ92ကာဂျီနဲ့ဆွဲချက်ထတင်လိုက်တဲ့အတွက်စုစုပေါင်းပုံမှ3ခုနဲ့ဆွဲချက်တင်ခံထားရပါတယ်အမှုတစ်ခုကဆရာဆမ်ဆန်ရဲ့တရားခံပြသက်တေ၂နှစ်10ปีဆရာဆမ်ဆွန်ကို92ကာဂျီနဲ့ဆွဲချက်တင်တယ်လို့ ဒေါက်တာကလန်ဆမ်ဆန်ရဲ့တရားလွှတ်တော်ရှေ့နေဒေါန်နန်းကပြောပါရယ်ပြီးခဲ့တဲ့ဖေဖော်ဝါရီလ26ရက်နေ့ယုံချိန်းုံကဒေါက်တာကလန်ဆမ်ဆန်ကိုတရားစွဲဆိုထားတဲ့ပုံမှ18တင်းနဲ့ပုံမှ9ငါးကကြီးကိုဆွဲချက်တင်အမိန့်ချခဲ့တာဖြစ်ပြီးမလ14ရက်ကပုံမှ52ကကြီးကိုဆွဲချက်တင်အမိန့်ချခဲ့တာဖြစ်ပါတယ်ဒေါက်တာကလန်ဆမ်ဆန်ကို2022ခုနှစ်ဇန်နဝါရီလမှလိုင်ဇာမျိုးကိုတွားရောက်ပြီး KIO KIA ဥက္ကဋ္ဌ ဘ ෝජ ုတ်ကြီးအင်ဗန်လာနဲ့ဒူဘုတ်ချုပ်ကြီးခွန်မော်တို့တက်ရောက်တဲ့အစည်းအဝေးတစ်ခုကိုတက်ရောက်ခဲ့တဲ့အတွက်မတရားတဲ့အပ်ဥပဒေ6910ရက်တရားစွဲခဲ့တာပါသူ့ကိုမြောက်ပိုင်းတိုင်းစစ်ထဏာချုပ်ကဗိုလ်မှူးတူအောင်စော်ကတရားလိုပြုလုပ်တရားစွဲဆိုထားပြီးနောက်ထပ်ရုံချင်းကိုတော့မလ20နှစ်နေကိုချိန်ဆထားပါတယ်ရှင့်ထာနိုင်ငံဘက်ကထပ်ပြီးတင်ဆောင်နေကြတဲ့တင်းတိုင်တ ाई အတိုင်းခမောက်ကြီးမျိုးနယ်အတွင်းက ဝိုင်းဒင်းရွာကဆစ်ရှောင်းပြည်သူတွေနေရက်ကိုပြင်လာကြပြီးနောက်ထိုင်းနိုင်ငံဘက်ကနေဇတ်တျှောက်ချယ်ဆီယိုတွေခပ်ပြီးလုံကြိုရေးတွုံးမြင့်ထားတယ်လို့ထိုင်းသတင်းတွေမှဖော်ပြထားတာကိုတွေ့ရပါတယ်။ပြီးခက်တဲ့ဖေဖိုင်လာကဝိုင်းဒင်းကျေးရွာအပါဝင်ရှမ်းကိုရွာကတိုက်ပွဲတွေကြောင့်ထိုင်းနိုင်ငံနေဇတ်ဘက်ကိုဒေတာခံတရားကြောထွက်ပြေးတင်းချောင်းခဲ့ရပြီးအဆိုပါဆစ်ရှောင်းနေသူတွေနေရက်ကိုပြင်လာကြပြီးနောက်မှအခုလိုလုံကြိုရေးတွေတွုံးမြင့်လိုက်တာဖြစ်တယ်လို့သိရပါတယ်။ ကတော့ခိုင်နဲ့ထိဆက်နေတဲ့နေဇတ်တျှောက်လုံကြွေးတိုးမြင့်ထားတယ်လို့သိရပြီးဖြတ်တန်းသွားလာခွင့်တွေကိုပြင်ပြင်ထားတယ်လို့လည်းထားနိုင်ငံအမတ်ဆနစ်ချင်းမြန်တက်ရင်ကနေထုတ်ပြန်ထားပါသေးတယ်။စစ်ကောင်စီဘက်ကသူတို့တာဝန်ယူနိုင်မယ်ဆိုပြီးတော့တောင်းညှိနိုင်ပြီးပြန်ခေါ်လာကြတာလို့ဒေသခံပြည်သူတို့ကပြောပါတယ်။အဲ့ဒီဝိုင်းတင်းချေရွာကိုပြည်သူကကွယ်ရေးထိချုပ်နေမြေအဖြစ် တဲဝေးပြင်ညာလိုက်ပြီးနောက်တိုက်ပွဲတွေဆက်တိုက်ဖြစ်ခဲ့ပြီးစစ်กองစီဘက်ကတလုံးအင်းအားအုံအုံပြုတ်ကစစ်ကြောထိုးတိုက်ခိုက်လာတဲ့အတွက်စစ်ရေးအခြေမြင့်မှများမှုရရှိနေတယ်လို့သိရပါတယ်ရှင်စစ်ကောင်စီကဖန်စီပီရစက်ကြီးဥရေပုံမှန်905ကကြီနဲ့တရားဆဲဆူထားတဲ့ ကြောက်တော်လူမှုရေးတကြှလှှရှားသူလူမှုအဖွဲ့အစည်းအပအဝင်၃အမှုကိုကြောက်တော်မြွနဲ့တရားရုံးမှာမလ၁၄ရက်ကနှစ်ဖက်အပိသက်ရှောက်လဲချက်ပေးခဲ့ကြပြီးလာမယ့်မလ၂၈ရက်နေ့မှာအပိသက်အမိချမှတ်ဖို့အချိန်ဆို့လိုက်တယ်လို့တရားရုံးနဲ့ဤဆက်သူတို့ကပြောပါရယ်။မနေ့ကယုံကြည်မှမှုတဲ့တွေဘက်ကရှေ့နေနဲ့ရဲဘက်ကအမှုစစ်အရာရှိတွေကအပိသက်ရှောက်လဲချက်ပေးခဲ့ကြပြီး၂၈ရက်မှာတုံးစလုံးတွက်အမိချသွားမှာဖြစ်တယ်လို့ဆိုပါရယ်။ အခုတရားရင်ဆိုင်နေရသူတွေကကြောက်တော်မျိုးကန်ကိုစုံဝင်းခေါ်လူမှုဇော်ဝင်းပန်းဖဲချောင်းချေရွာကကိုစုံမိုးထက်နဲ့ခေါင်းတုပ်ချေရွာကဥကျောတန်းမောင်တို့ဖြစ်ကြပြီးဇွန်လ27ရက်နေ့မှာစစ်ကောင်စီကဖမ်းဆီးခေရာဖြစ်ပါတယ်စစ်ကောင်စီနဲ့ရခိုင်တပ်တော် AA တို့အကြားလူသားချင်းစာနာထောက်ထားမှုဆ ਾਇ ယာအပြစ်ခတ်ရစေကြရမှစစ်ကောင်စီကဖမ်းဆီးထားတဲ့အယက်သားတွေကိုပြည်လဲလွှတ်ပေးဖို့ဂတိကဝတ်တွေပါပေမဲ့စစ်ကောင်စီကလိုက်နာမှုအနိုင်နေတယ်လို့ AA ရပြ ོས་ ရဆုခွင့်ရှိသူဥခိုက်ဒုခကပြီးခဲ့တဲ့သတင်းစာရှင်လင်းဘွဲမှာပြောကြားခဲ့ပါတယ်။ရခိုင်ပြည်နယ်မှာစစ်ကောင်စီနဲ့ရခိုင်တပ်တော် AA တို့အကြားတိုက်ပွဲဆက်တင်ဖြစ်ပွားခဲ့တဲ့2018ခုနှစ်ကနေအခု2022ခုနှစ်အတွင်းစစ်ကောင်စီကရက်သား964ဦးကိုဖမ်းဆီးတရားဆွတ်ဆူခဲ့ပြီးပြည်လဲလွတ်မြောက်လာတဲ့သူ391ဦးခန့်သာရှိသေးပြီးဖမ်းဆီးခန္ဓာရသူ203ဦးအထိကြာရှိနေတဲ့လို့ ရခိုင်တပ်တော်ရဲ့စီးရင်ွေအရာတည်ရပါတယ်ရှင်မကွေးတိုင်းမင်းတုံမြို့နယ်မှာမလ၁၄ရက်နေ့ပိုင်းကစစ်ကောင်စီရဲ့ဂိတ်စခန်းတစ်ခုကိုတပိုင်းနဲ့တည်းတတ်ခိုက်ခဲ့တယ်လို့တရခိုင်တိုက်ရင်လေး Eagle Force ကနေတည်ရပါတယ် မင်းတောင်မြို့ပတိန်မုံရွာကာလန်ပေးကစစ်ကောင်စီတက်တာအင်းအားဆယ်ရောင်လောက်တက်ဆွဲထားတဲ့စစ်ကောင်စီရဲ့ငားမိုင်စစ်စီဂိတ်ကိုမနစ်မနက်6နာရီလောက်မှဘုံပြစ်လောင်ချာနဲ့တစ်ကြိမ်ပိတ်ခတ်တက်ခတ်ခဲ့တယ်လို့ Eagle Force ရဲ့ပြန်ကြားရေးတာဝန်ခံကိုမြတ်က DBP ကိုပြောပါရယ်အဲ့ဒီတက်ခတ်မှုအတွင်းမှာတော့စစ်ကောင်စီဘက်ကပြန်လဲပိတ်ခတ်တာကြောက်တစ်ကြိမ်သာပိတ်ခတ်ခဲ့ရပြီးပြစ်မှတ်ကိုကြော်ကြသွားတဲ့အတွက်ထိခိုက်မှုမရှိနိုင်ဘူးလို့ဆိုပါရယ် ဒီချိန်ထဲမှာပဲစပါးရန်ချေရွာဆစေဂိမ်းမှာတက်ဆွဲထားတဲ့စစ်กองစီတက်တ ाई အင်အား100လောက်ကိုဒရုန်း20နဲ့ဘုံဒီနှလုံးချဖျောက်ချတတ်ခတ်ခဲလို့ပြတ်မှတ်ကိုတတဲကြတာကြောင့်ထိခိုက်သေးဆုံးသူရှိနိုင်တယ်လို့ကိုမြတ်ကပြောပါတယ်အဲ့ဒီတက်ခတ်မှုကိုတရက်ခရိုင်တက်ရင်လေ Eagle Force မိုးကြိုးပြောက်ကြားတပွဲနဲ့ကျောင်းသားလက်ရုံတက် SAF2 ပူပေါင်းတက်ခတ်ခဲရာဖြစ်ပြီးစစ်ကောင်စီဘက်ကပြလဲပြစ်ခတ်ပေးမယ်ရဲဘော်တွေထိခိုက်မှုမရှိဘဲဆုတ်ခွာနိုင်ခဲ့ကြတယ်လို့ဆိုပါတယ်ရှင်။ကချင်းပြည်နယ်ဝိုင်းမော်မြို့နယ်နဲ့မြစ်ကြီးနားမြို့နယ်ထက်ပိုင်း ARD မြို့တို့အချို့မှာဆက်ရန်တရားကြီးတွေနဲ့နေညရွှေတူးဖို့နေတာတွေကြောင့်ရဲကြောင်ပြောင်းလဲမှုတွေဖြစ်ပေါ်နေတယ်လို့ဒေသခံတွေကပြောပါရယ်။မြစ်ကြီးနားမြို့နယ်ဝိုင်းမော်မြို့ဆက်သွဲထားတဲ့ ဗလာမင်းတင်တရာအထက်ပိုင်း AR မျိုးတစ်ချောင်းမြေဆုံအထက်မလိခချောင်းတစ်ချောင်းမှာစစ်အာဏာသိမ်းပြီးနောက်ပိုင်းစစ်ရန်တရားကြီးတွေ ਨੇ ရွှေတူးဖော်တာတွေပြုလုပ်နေတယ်လို့လဲပြောပါရတယ်။ရွှေတူးဖော်နေတဲ့မြေယိုတစ်ချောင်းမှာစိုက်ခင်းတွေရှိတဲ့အပြင်လှေလေးတွေနဲ့ငါးဖမ်းလုပ်ငန်းလုပ်ကိုင်နေတာတွေရှိကြောင်းရွှေတူးဖော်တာတွေကိုစစ်ရန်တရားကြီးတွေ ਨੇ လုတော့ AR မြေကိုမှီကိုပြီးတနိုင်တပိုင်း အတော့မွေးဝမ်းကြောင်ပြုနေတဲ့သူတွေအခက်အခဲတွေ့ကြုံနေကြအောင်အခုဆိုရင် AR မြေရေကနောက်ကြည့်နေကြအောင်တဘာဝပတ်ဝန်းကျင်ချင်းမြတ်တို့တဦးကပြောပါရယ်ပြီးခဲ့တဲ့ဇန်နဝါရီလ၄ရက်နေ့ကဝိုင်းမော်မျိုးနဲ့နောက်ချင်းချိရောနဲ့အင်ခန်းချိရောကြား AR မြေရေတို့တခြားဖေတူပေါ်ရေးလုပ်ငန်းခွင်ကိုစစ်ကောက်စီတက်ကမီးရှို့ဖျက်ဆီးတာတွေပြုလုပ်ခဲ့ပေမဲ့ AR မြို့ကိုတရှောင်းနဲ့မလိခချောင်းယိုတရှောင်းမှာစက်ရံတရားကြီးတွေနဲ့ရွှေတူးဖော်ရေးလုပ်ငန်းတွေကိုဆက်လက်လုပ်ကိုင်နေစေလို့ဒေသခံတွေစီကတီးရပါတယ်ရှင် စက်ကောင်စီရဲ့ပြည်ပြည်ဆိုင်ရာပူပေါင်းဆောင်ရွက်ရေးဝင်ကြီးဌာနပြည်တော်စုဝင်ကြီးဥက္ကုကိုလှိုင်ဦးဆောင်တဲ့မြန်မာမျက်မြင်အဖွဲ့မြန်မာ Technical Team ဟာဒီကနေ့မဟာ69ရင်းမှာဘင်္ဂလားဒေ့ရှ်နိုင်ငံကော့ပဇာရှိဒုက္ခသည်စခန်းတွေကိုသွားရောက်ပြီးနေရစုခွာဒုက္ခသည်တွေပြည်လာနိုင်ရေးတွေ့ဆုံဆွေးနွေးသွားမယ်လို့ထွေအုပ်တာဝန်ရှိသူတွေကလည်းဒီကနေ့သိရပါတယ် ကုတူပါလောင်ဒုက္ခတွေစကနဲ့ဘာလူခလီဒုက္ခတွေကိုစစ်ကောင်စီဝန်ကြီးဦးကိုကိုလှိုင်ဦးဆောင်နဲ့မြန်မာမျက်မြင်အဖွဲ့အလူကြီးတွေတွားတွဲပြီးဒုက္ခတွေကိုနေရပြန်လာအောင်စီအောင်ကဘင်္ဂလားဒေ့ရှ်နိုင်ငံအာနာပိုင်းတွင်းနဲ့လဲတွေ့ဆုံဆွေးနွေးကြမယ်လို့သိရကြောင်းတာဝန်ရှိသူကပြောပါရယ်မောင်တော်မတဆင့် speedbook တွေနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကော့ပဇာမြို့ကိုဒီကနေ့တွားရောက်ကြမှာဖြစ်တယ်လို့သိရပါတယ် မြန်မ <expand> э ာဘက်ကပြန်လာဖို့ဆိုင်းအတီပြုထားကြတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံဒုက္ခသည်စခန်းတွေကဒုက္ခသည်တွေကိုလက်ရှိမှာဘင်္ဂလာဆိုးယားကအလွန်ကြွေးတော်ဝင်ယူပေးနေတယ်လို့ဘင်္ဂလားဒေ့ရှ်နိုင်ငံမှဒုက္ခသည်တွေကပြောပါတယ်ပြီးခဲ့တဲ့မလရှီယာကအိန္ဒိယဂျပန်တရုတ်ဘင်္ဂလာကိုရီးယားစတဲ့တန်တမာ၂၀ကျော်ကိုပြည်တော်စုဝန်ကြီးဦးကိုကိုလှိုင်နဲ့အဖွဲ့က၂၀၁၇အကြံဖက်ဖြစ်စဉ်ကြောင့်တစ်ဖက်ဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးသွားကြသူတွေအတွက် ဒီမှာပဲမှာပြန်လဲလက်ခံရေးအစင်းသင်းဖြစ်နေပြီးမောင်တော်တေတာကငခုရပြန်လဲလက်ခံရေးစခန်နဲ့လှဖိုလ်ခောင်းယာยีပြန်လဲလက်ခံရေးစခန်ကခုကိုခေါ်ယူပြသခဲ့ပါသေးတယ်ရှင်မုံဂျိနယ်မူတော်မြို့နယ်ကြိုက်ရွယ်ကြီးဝအုတ်ချုပ်ရင်မှုယုံမလ၃6ရက်မနက်9:00နာရီလောက်က ပံပောက်ကွဲမှုဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီလက်အောက်ခံအုတ်ချိုရီအဖွဲ့ဝင်တွေဟာစစ်ကောင်စီအတွက်အုတ်ချိုရီလုပ်ငန်းတာမကတည်င်းပေးတာတွေလုပ်ပေးနေတဲ့အပြင်နေနေခံရဲ့တည်င်းချက်လက်တွေနဲ့ပြည်သူတွေရဲ့လုံခြုံရေးကိုပါအမြဲဆောင်တိချင်းခံနေရတာကြောင့်အခုလိုအုတ်ချိုရီရန်တရားမလဲပတ်နိုင်အောင်ဘုံခွဲတာဖြစ်နေတယ်လို့ဒေသခံတအူးကပြောပါတယ် ဘုံပေါကွဲမှုကြောင့်အုတ်ထုတ်ရည်မှုယုံအဆောင်းတချို့ထိခိုက်ပျက်စီးမှုရှိခဲ့ပေမဲ့လူထိခိုက်မှုမရှိဘူးလို့လည်းပြောပါရတယ်။ဘုံပေါကွဲမှုဖြစ်ပွားပြီးနောက်စက်ကောင်စီတပ်ဖွဲ့တွေရောက်ရှိလာပြီးဆုံဆန်းစစ်ဆေးမှုပြုလုပ်သွားခဲ့ပေမဲ့ဘုံပေါကွဲမှုနဲ့ပတ်သက်ပြီးဘ து လက်ချက်ဆိုတာထုတ်ဖော်ပြောဆိုတာမရှိတဲ့အတွက်မသိရှိရဘူးလို့လည်းဒေတာခန်တွေကပြောပါရတယ်။ မုရုံမြို့နယ်အတွင်းမှာစစ်ကောင်စီရဲ့အုတ်ချုံမှုရုံတွေအပါအဝင်စစ်ကောင်စီတည်င်းပေးသူတွေထောက်တိုင်းတွေမကြကနှဆုဒလိုတက်ခိုက်ခံရရလို့ဒေသခံတွေကစီကနေတီးရပါတယ်ရှင်နေပြည်တော်မှာတက္ကသိုလ်ဝင်န်းစာမေးပွဲဖြေပြီးသွားတဲ့ကျောင်းသားတွေကိုစစ်ကောင်စီဩဇာခံအဖွဲ့အစည်းတချို့ကတက်မရော်နေအထိမ့်မှတ်ဆိုပြီးဝါရဖြန့်လက်ကမ်းစာစောင်တွေလိုက်ဝေနေတယ်လို့ဒေသခံတွေကစီကနေတီးရပါတယ် စစ်ကောင်စီပြန်ကြရေးနဲ့ပြီးသူဆက်ဆံရေးဝန်ဟန်းတွေကနေပြီးတော့တွင်မက်လ16ရင်းနှစ်မှတက်ကတိုဝန်ဟန်းဇိဝပေရဘာသာရဖြစ်ဆိုပြီးတဲ့ចောင်းသားចောင်းသူတွေကိုအဓိကထားပြီးလက်ကံစားကြောင်တွေလိုက်ဝေးနေတာပါပြီးခက်တဲ့နှစ်တွေတုန်းကစစ်တက်ကတိုတက်တဲ့သူတော်တော်နေသွားတယ်လို့ကြားကြောင်းဒါကြောင့်အခုဆယ်တန်းဖြစ်ပြီးတဲ့ကလေးတွေကိုစီယုံနာဖြစ်တိုင်းကြောင်းအခုချိန်မှာကလေးတော်တော်များများကတော့အဲ့ဒီတက်ကတိုတွေတက်ဖို့စိတ်မပါကြတော့ကြောင်း ပြမနာမျိုးနဲ့အတွင်းနေထိုင်သူတူကပြောပါတယ်တက္ကသိုလ်ဝန်ထမ်းဖြည့်ပြီးသွားတဲ့အចောင်းသားအောင်းသူတွေကိုလាយရွေးသွေးခဲ့တဲ့လက်ကမ်းဆာဆောင်အတွင်းမှ58နှစ်ပြည့်တက်မရော်နေဦးတီချက်တွေတက်မရော်အားဆယ်ပါဗုဒ္ဓမူကြီးမင်းအောင်ဟိုင်းရဲ့ပြီးခဲ့တဲ့59နှစ်ပြည့်တော်ကပြောခဲ့တဲ့မိခွန်ကောက်နှုတ်ချက်နဲ့ဗုဒ္ဓအောင်ဆန်းပြောခဲ့တဲ့မိခွန်ကောက်နှုတ်ချက်တွေပါဝင်တယ်လို့လည်းသိရပါတယ်ရှင် ရွ S <S <S ှ então, ေဘိုမြို့နယ်ကကျေးရွာတွေမှာစကောင်စီရဲ့လမ်းပိုင်းပိတ်ဆိုတာဖန်စီစစ်စီနေတာကြောင့်73စီနဲ့စာတောက်ကုံအချို့ပြက်လက်နေတယ်လို့ရွှေဘိုဒေသခံတွေကလည်းတီးရပါတယ်ရွှေဘိုမြို့နယ်အနောက်မြောက်ပိုင်းနဲ့မြောက်ပိုင်းကျေးရွာအများစုမှာအခုလိုစီပြက်လက်နေတာလို့ဒေသခံတွေကပြောပါတယ်စကောင်စီတပ်ကဆက်ပြူရေးတိတ်ပံချောင်းကနေဂိတ်ဖွင့်စစ်စေးပြီး PDF တွေကိုထောက်ပံ့တယ်လို့ယူဆရတဲ့ကုံចောက်ပစ္စည်းတွေ၊ဆေးဝါးတွေ ဆက်သုံးစီတွေကိုအဓိကဖန်စီတဲ့အတွက်ဒေတာခံတွေလေးရာစိုက်ပျိုးရေးနဲ့သွားလိုက်ရေးမှာအသုံးပြတဲ့ဆက်ပြစ်စီတွေအတွက်ဆီရရှိဖို့အခက်တွေ့နေတယ်လို့ရွှေဘိုဒေတာခံပြည်သူတူကပြောပါရယ်စစ်ကောင်စီတပ်ကတော့ဂုံကြောင်းနဲ့ဆက်သုံးစီအပြင်စိုက်ပျိုးရေးသုံးမျိုးစီနဲ့တပ်မေဩဇာတွေပါပိတ်ဆို့ဒါစီနေပြီးအခုလိုသားစစ်ကောင်စီကဆက်လုံနေရင်ပြည်သူတွေရေရှည်မှာအစားအစာငမုတ်ခေါင်းပါမှုနဲ့ ပိုမိုကြောင့်တွေ့လာနိုင်တယ်လို့ရွှေဘုံမြောင်းချံကဒေတာခန့်တွေကပြောပါတယ်ရှင်။ကြချင်းပြင်းတဲ့ရွှေကူမြွနယ်မှာကြောက်ကြီးကျေးွာကနေတာယာကုန်းကျေးွာကိုမလ၁၄ရက်နေ့လယ်ပိုင်းကစစ်ကောင်စီတက်စစ်ကြောင်းထိုးဝင်ရောက်လာပြီးစစ်ဆောင်တဲနှလုံးကိုမိရှုဖြက်စီကဒေတာခန့်၁၀ဦးထက်မနည်းကိုဖမ်းဆီးသွားတယ်လို့သိရပါတယ်။မနေ့မွန်းလွဲ၃နာရီလောက်ကကြောက်ကြီးဘကနေစစ်ကြောင်းထိုးလာပြီးတာယာကုန်းကျေးွာဝင်းကလေးက နှဖွဲခွဲပြီးပြစ်ခတ်လာတာတရင်ချလို့ရှောင်းပေမဲ့ရှောင်းကဏီသူတွေစဲဥတ်ထက်မနဲ့ဖန်ခံလာရတာလို့ဒေတာခန့်တူကပြောပါရယ်စစ်တောင်ထိုးဝင်ရောက်လာတဲ့စစ်ကောင်စီတပ်ဟာတာယာကုန်းခြေရွာအတွင်ကစပတ်တင်းနှ ਿਆ ကျော်ပါစစ်ဆောင်တဲ့နှလုံးကိုမြေရှို့ဖြက်စီခဲ့ပြီးခြေရွာအတွင်တက်ဆွဲထားတယ်လို့လည်းသူကစက်ပြောပါရယ်တာယာကုန်းခြေရွာမှာပြီးခဲ့တဲ့30နှစ်ကလည်းစစ်ကောင်စီတပ်နဲ့မြို့လှ KPDF တပ်ဖွဲ့တို့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပါသေးတယ်ရှင် ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့ထဲမှာဒီကနေ့မတ်လ16ရက်နေ့မနေ့ပိုင်းမှာပြုလုပ်တဲ့ PDF အလို့မရှိကြောင်းဆန္ဒပြပွဲမှာပါဝင်ဆန္ဒပြဖို့ပအိုကိုပိုင်အုပ်ချုပ်ခွင့်ရဒေသတွေမှာရှိတဲ့ခြေရွာတွေကိုတအိမ်တယောက်မလိုက်မနေရဆိုပြီးစစ်ကောင်စီလက်အောက်ခံပအို PNO ပြည်သူစစ်ကဖိအားပေးခဲ့တယ်လို့သိရပါတယ်။အဲ့ဒီဆန္ဒပြပွဲမှာလိုက်ပါဖို့အတွက် PNO ပအိုပြည်သူစစ်တွေကတောင်ကြီးကြောက်တလုံးလမ်းတစ်လျှောက်ကခြေရွာတွေကို PNO ပိဒုစစ်တတားတွေစစ်ကောင်စီတပ်တွေနဲ့ရဲကြေးအုပ်ချုပ်ရေးမှူးတွေက V9 ကင်ပီကားပေါ်ကနေတအိတ်တယောက်မလိုက်မနေရလိုက်オーခဲရာဖြစ်ပြီးမလိုက်နိုင်တဲ့အိမ်ကဓာငွေ9000ပေးဆောင်မှုအတင်းကျပ်ခိုင်းစေတယ်လို့ဒေတာခန့်တွေကလည်းသိရပါတယ်တအိတ်တယောက်မလိုက်မနေရဆိုပြီးတရင်ထုတ်တာမလိုက်နိုင်ရင်9000ပေးရမယ်တဲ့ဒီ9000ကဘယ်သူကပေးနိုင်မှလဲပြီးတော့ဒီဒေတာမှာက PNO ကအမေမနာခိုင်းအညှို့ထားတာမျိုးတွေေလောက်တာရှိတယ် PDF နဲ့ပြည်သူကိုသွေးခွဲတဲ့ကိစ္စပါပဲလို့အမြင့်မဖော်လို့တဲ့ကြောက်တလုံးမျိုးနဲ့ကပအိုးဒေသခံတူကပြောပါတယ်ရှင်။ရန်ကုန်တိုင်းတာကီတာမြို့နယ်ထဲကရက်ွက်တွေတဲမှအခုနှစ်ဆန်းပိုင်းကစပြီးခိုးယူခယားမှုတွေနေ့တိုင်းညီပါဖြစ်နေတယ်လို့မြို့ကန်တွေကပြောပါတယ်။ အဲ့ဒီလိုခိုးယူခံရတဲ့အထဲမှာအလွဲတကူခိုးယူလို့ရတဲ့ရေမော်တာနဲ့စက်ဘီးတွေကအများဆုံးခိုးယူခံနေရပြီးနေပိုင်မှလည်းခိုးယူခံနေရသလိုညပိုင်းမှလည်းခိုးယူမှုတွေရှိနေတယ်လို့စက်ဘီးအခိုးခံရတဲ့တာဂိတ9ရပ်ကွက်နေပြည်သူတို့ကပြောပါရယ်စတတ်အာနာမသိအချိန်ကအချိန်ကအဲ့ဒီလိုခိုးယူခံရတဲ့ဖြစ်စဉ်တွေတိတ်ကြားရလေးမရှိပဲအာနာသိပြီးတစ်နှစ်ကျော်ကနေစပြီးခိုးယူခံရတဲ့ဖြစ်စဉ်တွေကြားလာရတယ်လို့အခုကတော့ နေ့တိုင်းညီပါကြားနေရကခိုးယူတဲ့သူတွေကိုလည်းဖမ်းဆီးမိတာမျိုးမရှိပဲရက်ွက်တော်ဝင်ရှိသူတွေကိုယ်တိုင်ကလည်းအခိုးခံရတာတွေရှိနေတယ်လို့ဒေတာခန့်တူကဆိုပါတယ်စစ်တပ်အနာသိပီနောက်ပိုင်းအလௌက័យရှာပမှုပြသနာအပြင်ကုံစစ်နှုံတွေမြင့်တက်လာတာနောက်အခြေခံပြည်သူတွေအနေနဲ့စာဝတ်နေချက်တဲလာပြီးပြပထွက်ပြီးအလௌက័យမှုနှုံကလည်းမြင့်တက်လာပါတယ်ဓာတ်ပြင်းမြန်မာနိုင်ငံထဲကနေရာအသီးသီးမှလည်း ကောမုနယ်လူရျမှုတွေအရင်ကထပ်ပုံမှုဖြစ်ပွားလာတာကိုလည်းဒေသရင်းသတင်းမီဒီယာတွေရဲ့ဖော်ပြချက်တွေအရတည်ရပါတယ်ရှမ်းမြန်မာထိုင်းနယ်စပ်ကတန်လွင်မြစ်နဲ့တောင်ရင်မြစ်ဆုံဝန်းကြီးမှာနေထိုင်ကြတဲ့ဒေသခံတိုင်းသားတွေနဲ့သူတို့ကိုထောက်ပံ့ကူညီနေကြတဲ့အဖွဲ့စီတွေဟာတဘာဝပတ်ဝန်းကျင်ထိခိုက်စေမဲ့ရေကာတာဆောက်လို့ရေးစီမံကိန်းကိုဆန့်ကျင်ပြီး တလုံးမျက်ကိုကောက်ွယ်ပေးဖို့တောင်းဆိုတဲ့ဆနဖိုလ်ထမှုတခုကိုမလဆက်လျက်မနှက်အစောပိုင်းကစွေပြုလုပ်ခဲ့ကြပါတယ်။အဲ့ဒီဒေတာကိုမြန်မာစစ်တပ်ကစစ်တပ်နေမည်အဖြစ်အသုံးပြုလာခဲ့တာနှစ်ပေါင်း50ကျော်လာခဲ့ပြီးဖြစ်ပါတယ်။ ን ကောကမှပြိပခ္ခတွေကြောင့်မကြာခဏအိုးအိမ်ဆုံးခွာနေရွှေ့ပြောင်းရတဲ့ဒုက္ခကိုရင်ဆိုင်နေရသူဒေတာခံတွေအတွက်2021ခုနှစ်အနာသိပီးနောက်ပိုင်းမှခြေနေတွေကပိုဆိုးလာခဲ့ပါတယ်။အနာသိပီးနောက်ပိုင်းဒီဒေတာမှ အိုဟေးသုံးခွာထွက်ပြေးခဲ့ရသူ 38,000, 9,000ကျော်ပိုများလာခဲ့တယ်လို့ကီငိမ့်ကျရဲ့အထောက်အပံ့ကိုရက်ကပြောပါရတယ်။ဒေတာခန်တွေအတွက်ခနာကြီးမြတ်တဲ့တန်လွင်မြရဲ့ကဏဖူးမာရေးအလှည့်စစီမံကိန်းအတွက်ရေကစားဖို့တာဆူနေကြတာဟာ72,000ခုကျော်လာခဲ့ပြီးဖြစ်ပြီးအဲ့ဒီစီမံကိန်းတွေနဲ့ဆက်ဆက်လုပ်ငန်းတွေကြောင့်အိုဟေးသုံးခွာရွှေ့ပြောင်းရတာတွေနောက်ထပ်ဂျုံလာကြရမှာကိုလည်းဒေတာခန်တွေကဆိုရင်းနေခဲ့ကြပါလေရှင်။ အနာတိတ်စကောင်စီကိုထောက်ခံသူဂျပန်မြန်မာအသင်းဥက္ကဋ္ဌမစ္စတာဝတာနာဘေးဟီဒဲအိုကိုဂျပန်ရောမြန်မာနိုင်ငံသားတွေနဲ့မြန်မာတွေဦးတောင်းရဲကိုအားပေးကူညီနေတဲ့ဂျပန်လူမျိုးတွေမှလဆက်လက်ရည်နေကတူချိုမျိုးရှိအသိဉာဏ်ရှိမှတွားရောက်ဆန္နာပြခဲ့ကြပါတယ်။အနာတိတ်စကောင်စီကိုထောက်ခံအားပေးနေပြီးမြန်မာပြည်သူတွေရဲ့ဆန္ဒကိုဆန့်ကျင်ကမိမိကိုကြိုးတစ်ခုတည်းကြည်ပြီးတတိယအမှားတွေကိုဂျပန်နိုင်ငံမှဖြတ်ဝင်နေတဲ့အတွက် အခုလိုလာရောက်ဆန္နာပြတာလို့ဆန္နာပြပွဲဥဆောင်သူတပူဖြစ်တဲ့ဦးမြင့်စွေကတဘီဘီကိုပြောပါရယ်ဖက်စစ်စနစ်လိုစံဖက်တက်ပြနေတဲ့စစ်ကောင်စီကိုဆက်လက်ရှင်းသနေအောင်အပေးထောက်ခံနေတဲ့ဂျပန်မြန်မာအသင်းဥက္ကဋ္ဌရဲ့လှုပ်ရွတ်တွေကိုလက်မှတ်ထနိုင်လာကြောက်အခုလိုဆန္နာပြတာလို့လာရောက်ဆန္နာပြခဲ့သူ CDM တန်ရာရှိဦးအောင်စိုးမိုးကပြောပါရယ် အဖေအုတ်တာမစ္စတာဝါတာနာဘေးအနေနဲ့မြန်မာပြည်သူတွေကိုကြမ်းဖက်တပ်ဖြတ်နေတဲ့စစ်ကောင်ဆောင်းစီကစုတ္တစိတ်ကိုဘလို့စိတ်မျိုးနဲ့လက်ခံရယူခဲ့ပြီးဝန်တာနေတာကိုဂျပန်လူမျိုးတယောက်အနေနဲ့ရှမီဂျောင်းနဲ့မြန်မာပြည်သူတွေရဲ့လက်ရှိဆန္ဒသဘောထားကိုတေချာနားထောင်တင်ကြောင်းမြန်မာနိုင်ငံမှာစစ်ကောင်စီရဲ့ဖန်ဆီးထောင်ချခက်ခဲရသူဂျပန်သတင်းတောင်းနဲ့မှတ်တမ်းရုပ်ရှင် character မစ္စတာယူခိခိတာဇူမီက TVB ကိုပြောပါရတယ် มิสเตอร์วาตานาเบะฮะซึกังซึกะอานาไตบินอกไบอเนะโซอุเล่เจ็งแทมเนะซึกังซองเนะอึตซงเคปิเฟบรูอารี27นิกะเลซึกังซิเยสุบัวะตะไซโกะนิบิโดอะทิลายูเคปิญี่ปุ่นနိုင်ငံဝန်ကြီးจౌဟောင်ทาโรเอโซတွတ်ပါလက်ခံယူဆောင်ခဲ့တာဖြစ်ပါတယ်ရှင်